ဒီနေ့တင်းနဲ့ကျွန်တော်ဟာဒီကာလမှာရှင်သန်ခွင့်ရတယ်ဆိုတာဂျေစုတော်ဖြစ်ဒီကာလမှာဖခင်ကကျွန်တော်တို့ကိုတီးတန့်ရွေးထားတာဒီကာလမှာအေလိယလည်းမရှိဘူးရှာမွေလလည်းမရှိဘူးဒါဝိလည်းမရှိဘူးအေလိရှဲလည်းမရှိဘူးဒီကာလမှာရှိတာတင်းနဲ့ကျွန်တော်ပဲတင်းနဲ့ကျွန်တော်မှဖခင်အတွက်အသက်မရှင်ဘူးဆိုရင်တင်းနဲ့ကျွန်တော်မှဖခင်အတွက်မလုပ်ဘူးဆိုရင်ကျွန်တော်တို့ရှုံးတယ်ကဘာမှာက
Healing evangelist, miracle signs and wonder pokuri bola ma thong ko ya 40 ma Billy Graham bola or Robert bola de Kenneth Hagin bola de 40 to jao ka ba ta pat ma le sit phit ni de ta pat ma le phaya tik a tong pyu de bait tik shi de pokku yi de ya bola da wait so da ta cha chain ma bola da mo bu Goliath ji sain khon ni de kala ma bola da Goliath ta la sain mo ko yin da wait so bdu ma ti ma da mo ho bu Goliath ji sain la kho ro sit pwae cha ma da wait so bola jao di sit pwae ni cha ma khong pa mu ni cha ma pyatana ni cha ma phaya bait tik de ပေါ်လာပါစေဖရာသခင်အသုံးပြုတဲ့သူတွေပေါ်လာပါစေဖရာသခင်မျက်နှာသားနဲ့ကောင်းချီးပေးတဲ့သူတွေပေါ်လာပါစေဒီကြောင့်တက်ချင်းအပြစ်တင်းမွားမှာကြီးမားတဲ့အပြောင်းလဲဖြစ်လာတယ်ကျွန်တော်အားပေးချင်ရောက်ဒီနေ့ညီကိုမတော်မားတွေဒီကြောင့်ကိုတက်ဖြောင်းတက်ပါမျက်မြန်တဲ့နန်းပေးစီရင်ပေးကြပါမိတ်ဆွေဘုရားကောင်းချီးရမယ်အားလုံးကိုကြိုးစားပါတယ်ဖရာကောင်းချီးပေးပါစေအာမင်